อะไรวะมึงกันแล้วเนี่ยโอ้โหเนาะจนเราก็เพิกออกไปได้MC ช่วยๆนี่มาโดนละไอ้ยันมาโดนเยอะไปเนาะดีกันนี้ว่าเราจะมาที่ชื่อเนี่ยไม่สุดเลยอารมณ์เนาะมาเส้นว่าจะเป็นดีแทบปุ๊บเราลุยเรื่องยามยาเลยเวลาจะจิ้มอะไรกันเนี่ยทีนี้จนเราไม่สุดกูอ่ะทุกอาบิสกาอาศิษย์เต็มที่ได้ยาวไปเนาะเพื่อจะไปมาพิพากษาเนี่ยโอเคทีนี้น้าเราเนี่ยตุ๊บอารมณ์เนี่ยสั้นๆบอกคอมมูนิเอคอมมูนิเจ้าเนี่ยเจสซี่เจ้าเนี่ยสิ่
ဟုတ်ပြီဒီနေ့မိတ်ဆွေတို့ကျွန်တော်ကအားပင်းစကားအစီအစဉ်เนาะနောက်ဆုံးပဲအိမ်နဲ့လွယ်ဆိုသူတို့ပဲအနှစ်တည်းကြီးပဲလာပြီးတော့ပြပြပေးမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီနေ့မိတ်ဆွေတို့နဲ့လူကြီးဖြစ်ထပ်ပို့ပြီးတော့များလာအောင်အားလုံးနဲ့ဝိုင်းဝန်းပြီးတော့တိုက်တွန်းပေးကြမှာခင်ဗျာဟုတ်ပြီမိတ်ဆွေတို့ဒီနေ့ဒီချက်မှာရက်နေတဲ့သူကရောဘသူလဲအားလုံးပဲသိချင်နေကြမှာပဲခင်ဗျာเนาะကျွန်တော်နာမည်ကတော့ကိုစီယာလင်းလို့ခေါ်ပါတယ်ကျွန်တော်ကအခုလိုမျိုးအဲရနမကိုထူချာကောင်းမွန်တဲ့ဆက်ဆက်မိုးစီပွားရေးခွင့်လန်းကောင်းတဲ့မိတ်ဆက်ပေးခဲ့တဲ့သူကတော့ကျွန်တော်ရဲ့အလိုက်ညီမလေးဝေဝေဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့အလိုက်ညီမလေးဝေကိုအရနမကိုကျေးဇူးတင်ပါတယ်အဲနောက်ထပ်ကျွန်တော်ကျေးဇူးတင်ရမယ့်သူတဦးရှိပါသေးတယ်ကျွန်တော်ကအခုလိုမျိုးအမြဲတမ်းပြောတတ်ဆိုတတ်ရှိအောင်တုံတင်ဆုံးမလမ်းပြနီးပြပေးနေတဲ့ကျွန်တော်ရဲ့နီးပြတလားကိုပေါ့ငွေချစ်သိမ့်ပါထရားရှိနေတဲ့ဘလူတိုင်းမို့ရလို့ရှင်မမဆူလိုင်းဝင်းကိုလည်းအရနမကိုကျေးဇူးတင်ပါတယ်ခင်ဗျာဒီကေမိတ်ဆွေတို့ဝါအောင်ပွဲကြမှာကြီးရှုနေတဲ့သူတွေပေနိုင်ငံကနေပြောကြည့်ရှုနေကြတယ်ခင်ဗျာအားလုံးဒီနေ့ထိုင်းမြန်မာလာအိုကမ္ဘောဒီးယားပြည်နဲ့ဆက်သက်ဖြစ်ပေါ်တော့အတီးပီးပဲရှိကောင်းရှိနိုင်တယ်ကျွန်တော်ကခုနကရှိဒါထိုင်းနိုင်ငံကနေပြီးတော့မိတ်ဆွေတို့အခွင့်အလမ်းပေးတာဖြစ်တယ်ခင်ဗျာလုံခဲ့တဲ့နှစ်ကကျွန်တော်ထိုင်းနိုင်ငံကိုနေစာလုပ်လာပြီးတော့လုတ်ကင်ခဲ့တဲ့သူတယောက်ဖြစ်တယ်သူများရဲ့အလုပ်ကိုလာပြီးတော့လုတ်ကင်ခဲ့တဲ့သူတယောက်ဒီနေ့ဒီနေ့နောက်ရတဲ့သူတွေထဲမှာလည်းထိုင်းနိုင်ငံမလေးရှားစင်ကာပူစသဖြင့်သူများနိုင်ငံမှာနေစာလုပ်လာပြီးတော့လုတ်ကင်ကြတဲ့သူတွေကြီးပဲဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ခင်ဗျာဟုတ်ပြီထိုင်းနိုင်ငံကိုကျွန်တော်တို့ဘာလို့တက်လာကြတာလဲကိုယ့်ရဲ့မြန်မာနိုင်ငံမှာအဆင်မပြေလို့နော်ဝင်ငွေတွေအဆင်မပြေလို့အလုပ်ကိုင်းတွေအဆင်မပြေလို့သူများရဲ့နိုင်ငံနော်တိုင်းတစ်ပါးနိုင်ငံကိုအခက်အခဲမျိုးစုံခြုံလာပြီးတော့တက်လာကြရတာဖြစ်တယ်ကျွန်တော်လည်းအဲ့ထင်မှပါတယ်ကျွန်တော်လည်းမြန်မာနိုင်ငံမှာတော့ဆိုလို့ရှိရင်ဘွင်ရပညာတက်တယောက်အရင်ကဖြစ်ရှင်တယ်ခင်ဗျာကျွန်တော်ရဲ့ညီမန်ချက်ကဆိုရင်ဘာကြောင့်လဲဘွင်ရပညာတက်တယောက်ဖြစ်ကြည့်ဆိုလို့ရှိရင်ကိုယ်ပိုင်လုပ်ငန်းလေးတစ်ခုလုပ်ပြီးတော့နော်ဟိုကိုယ့်ဘဝကိုပတ်စံအများကြီးရောက်အောင်လို့ချမ်းသာနိုင်အောင်လို့တည်ဆောက်နိုင်တဲ့ဘဝကိုရမယ်လို့ကျွန်တော်မျှော်လင့်ခဲ့တယ်အဲ့မဲ့ဆိုရင်ကံမကောင်းစားနဲ့ပဲကျွန်တော်ဘွဲကိုမရခဲ့ဘူးတတိယနေ့ចောင်းသားဘွားနဲ့ကျွန်တော်ចောင်းထွက်ပြီးတော့ထိုင်းနိုင်ငံကိုအလုလာလုခဲ့ရတယ်ခင်ဗျဒါမဲ့ကျွန်တော်ဇွဲမချော်ဘူးဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာဘွဲရပညာတက်တဲ့ရဲ့လားစာကလည်းအလုံးမလုံးရှင်ပတ်စံမရဘူးเนาะဘွဲရပညာတက်ပြီးသားသူတွေအလုံးမလုံးပတ်စံမရသလိုဘွဲရပြီးသားသူတွေအလုံးမိတ်ဆွေတို့ပုံထဲမှာမြင်တဲ့အတိုင်းလည်းပဲခင်ဗျဒီနေ့ကျွန်တော်ကိုယ်တိုင်လည်းထိုင်းနိုင်ငံမှာချက်ဦးနဲ့မမားကိုစားပြီးတော့ပတ်စံနေများများစွာရောက်အောင်လို့စုဆောင်ခဲ့တဲ့သူတယောက်ဖြစ်ပါတယ်ခင်ဗျဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့ထိုင်းနိုင်ငံမှာဘလောက်ပဲအစားအစာတွေเนาะသူချွတ်တဲ့သွားနေပဲစားနေပါစေဘလောက်ပဲပတ်စံနေများများရောက်အောင်လို့စုဆောင်နေပါစေကျွန်တော်တို့အနေနဲ့เนาะအချိန်ကြာလာကြပြလို့ရှိရင်ကျွန်တော်တို့တွေထမင်းမစားဘူးဆိုလို့ပြောလည်းမရှိဘူးဟုတ်တယ်လားထမင်းစားကြရတာပဲအဲ့တော့အိမ်မှာထမင်းစားတယ်စားသေးကုန်တယ်ရေကမီကအခန်းကပတ်စပို့ကစသဖြင့်ကုန်ဆုံးကြတာပဲမဟုတ်ဘူးလားအဲဒါကြောင့်မို့ကျွန်တော်တို့မိတ်ဆွေဘလောက်ပဲစုဆောင်နေပါစေကျွန်တော်တို့အချိန်ကြာအလုံးမရှိတဲ့ခါမျိုးကြလို့ရှိရင်လည်းအဲဒီစုဆောင်ထားတဲ့အရာလေးတွေကိုပဲထိုင်စားကြရတာပဲမဟုတ်ဘူးလားဟုတ်တယ်ကျွန်တော်တို့ဘလောက်ပဲသူများရဲ့အလုပ်မှာเนาะအများကြီးအခက်အခဲပေါင်းများများစွာကိုကြော်ဖြတ်ပြီးတော့လုပ်ပေးနေပါစေဒါမှကျွန်တော်တို့ဘဝမပြောင်းနိုင်ဘူးကျွန်တော်ထားနာကမှနေတဲ့သူတွေတချို့တော်သူတွေပြောကြတယ်ခင်ဗျကျွန်တော်ရဲ့မိဘကျွန်တော်ရဲ့မိဘတို့မျိုးကျွန်တော်ရဲ့နော်အလုပ်ရှင်တွေကကျွန်တော်တို့ကိုအရန်ချစ်တယ်ဆိုတဲ့သူတွေရှိကောင်းရှိနိုင်တယ်ခင်ဗျကိုယ့်ရဲ့မိဘတယောက်ကိုကိုယ့်ကိုချစ်တယ်ဆိုတဲ့နော်ဟိုအလုပ်ရှင်တွေရှိကောင်းရှိနိုင်တယ်တချို့တွေပြောကြတယ်လေကြားဘူးကြတယ်ခင်ဗျကျွန်တော်ရဲ့အလုပ်ရှင်တွေဒီတိုင်းပဲကျွန်တော်တို့သူရဲ့သားတယောက်လိုပဲချစ်တယ်ခင်ဗျဒါပေမဲ့မိတ်ဆွေတို့ရေဘယ်လောက်မှကျွန်တော်တို့ကိုချစ်တယ်ပဲပြောနေပါစေသူတို့တွေလိုအပ်တဲ့အချိန်မှာပဲကျွန်တော်တို့ကိုချစ်တာဟုတ်လားကျွန်တော်တို့ဒီနေ့အမှားလို့ကြည့်ပါလားသူတို့တွေခွင့်မလွတ်နိုင်တော့ဘူးဒါကြောင့်မို့သူတို့ရဲ့အချိန်မျိုးကျွန်တော်တို့ကိုအလုံးဖြုတ်နိုင်တယ်ခင်ဗျာဟုတ်တယ်လားမိတ်ဆွေတို့ဟုတ်တယ်အခုမိတ်ဆွေတို့လုံးနေတဲ့လက်ရှိလုပ်တာမိတ်ဆွေတို့ကိုတရားရတိုင်းတော့အာဘယ်လိုပြောမလဲမိတ်ဆွေတို့အောင်မြင်အောင်လုပ်ပေးနိုင်တဲ့အလုပ်မျိုးမဟုတ်ဘူးဟုတ်လားမိတ်ဆွေတို့ပြောမလို့ဘဝအမှားခံချက်မပေးနိုင်ဘူးဟာအချိန်တိုင်းသူတို့မကြိုက်လို့ရှင်ဖြိုးလို့ရတယ်ဒါကြောင့်မို့ကျွန်တော်လည်းအဲ့ဒီအလုပ်မှာဟေးငါလုပ်နိုင်မယ်ဆိုလို့ရှင်ဒီလိုမျိုးဖြစ်လာနိုင်တယ်ဆိုတော့ကျွန်တော်တွေးတက်သွားတယ်ခင်ဗျဒီနေ့မဲဆိုတော့အဲ့လိုမျိုးတွေးတက်ပြီလားခင်ဗျတွေးတက်ဖို့လိုအပ်တယ်နော်စဉ်းစားကြည့်ရင်ကျွန်တော်တထင်းနဲ့ကျွန်တော်တို့နဲ့ဒီနေ့10နှစ်လောက်လာပြီဆိုတဲ့သူတွေထိုင်းနိုင်ငံမလေးရှားစင်ကာပူမှာကိုယ့်ရဲ့လက်ရှိတထင်းနဲ့10နှစ်တောင်အလုံးလုပ်ခဲ့တယ်ဆိုတဲ့သူတွေလက်တွဲပြီးတော့တူတူလုပ်ခဲ့တယ်အချိန်ကတိုက်တင်ဆောင်နိုင်တဲ့အိမ်တွေဝယ်နိုင်တဲ့ကားတွေဝယ်နိုင်တာဟုတ်ဘူးလေတထင်းပဲဒီနေ့ကျွန်တော်တို့ဘာဝယ်နိုင်လဲဘာမှမဝယ်နိုင်ဘူးဒါဆိုရင်သူများလုံးကိုလုံနေသေးရတော့ဒီနေ့သူများပဲကောင်းစားနေအောင်ပါပဲကိုဘောကညီမန်ချက်တွေပြည့်စုံဖို့အတွက်ဒီနေ့သူများရဲ့ညီမန်ချက်တွေကိုဖြည့်ဆည်းပေးနေလို့အချိန်မရှိဘူးခင်ဗျာဒါကြောင့်မို့ကိုဘောကညီမန်ချက်ကိုပြည့်စုံဖို့အတွက်ကိုကိုယ်တိုင်ပဲအကောင့်ထယ်ဖို့ရမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ကိုယ်တိုင်လည်းသူများလုံးကိုလုံနေမယ်ဆိုလို့ရှိရင်ဘဝမပြောင်းလဲနိုင်ဘူးဆိုတာကိုသိခဲ့တယ်ခင်ဗျာဒါကြောင့်မို့ကိုယ်ပိုင်စီးပွားရေးတစ်ခုနော်စတင်ပြီးတော့လှုပ်ဆောင်ခဲ့ဖို့ကျွန်တော်စ
送别车差给他批的姑娘。ကိုယ်မစီမိုင်းတခုစားတယ်လို့တော့မဆိုတော့ကျွန်တော်ရဲ့လက်ထဲမှာလည်းငွေရင်းရတယ်အများကြီးမရှိဘူးပညာကလည်းအများကြီးမတက်ဘူးအတွေ့အကြုံကလည်းအများကြီးမရှိဘူးဒါပေမဲ့ကျွန်တော်လက်ရှိလုပ်နေတွေ့ပြီးတော့နောက်ထပ်တစ်ဖက်တစ်လမ်းကနေဝင်ငွေရနိုင်တယ်ဆိုတော့ဒီကနေ့ဆက်သမှုစီဝါးခွင့်လမ်းကိုကျွန်တော်တွေးခဲ့တယ်ခင်ဗျာဆက်သမှုကုမ္ပဏီနဲ့တွေးခဲ့တဲ့ခါမှာကျွန်တော်အရင်ကမှဝမ်းသာတယ်ခင်ဗျာဘာကြောင့်လဲဒီလိုလိုမျိုးပဲတော့ကြိုးစားနေတဲ့သူတွေကမြန်မာပြည်သားတွေပဲဖြစ်တယ်အမြန်မာပြည်သားတွေအများကြီးပဲအောင်မြင်နေကြတာဖြစ်တယ်ဟေးငါသိရတော့နောက်ကျသွားပြီလားဒီလိုဝါအောင်ပဲတဲ့မှာကြီးရှုနေတဲ့သူတွေရောဟေးဒီလိုမျိုးအသက်ငယ်ငယ်လေးတွေလည်းနေအောင်မြင်နေကြတာငါသိရတော့နောက်ကျသွားပြီလားလို့တွေးကောင်းတွေးနိုင်လေတယ်နော်မဟုတ်ဘူးမိတ်ဆွေတို့ကိုသိတာနောက်မကြဘူးကိုသိတာဒီနေ့သိတဲ့အချိန်ဒီအကောင်းဆုံးအချိန်ပဲခင်ဗျာဒီနေ့ဒီအချိန်ကဒီအကောင်းဆုံးအချိန်ပဲဘာလို့မှအခွင့်အရေးအရင်ရနေပါစေမလုံဆောင်ရင်လည်းမအောင်မြင်ဘူးဒီနေ့မဲဆိုတော့အခွင့်အရေးနောက်ကျမှရသည်ဖြစ်စေအရင်ရသည်ဖြစ်စေမဲဆိုတော့ရတဲ့အချိန်ကအချိန်ကောင်းပဲခင်ဗျာဒါကြောင့်မို့ဒီနေ့မဲဆိုတော့အချိန်မဆွဲဘဲနဲ့ဒီစည်းပွားရေးမှာကျွန်တော်တို့လည်းဒီအမြန်ဆုံးကြိုးစားပြီးတော့တော့အောင်မြင်စေချင်တယ်ခင်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်ဒီနေ့သူများရဲ့နိုင်ငံမှာတော့အချိန်နေကြပြီးတော့ကိုယ့်ရဲ့ရှေ့ရတဲ့သူတွေနဲ့ခွဲခွာပြီးတော့တော့ပင်ပန်းခံပြီးတော့အလုပ်တွေလုပ်ခဲ့ရတယ်လေဒါပေမဲ့ကျွန်တော်တို့ဘဝတွေဘာပြောင်းလဲခဲ့လဲဘာမှမပြောင်းလဲခဲ့ဘူးဒါကြောင့်မို့ဒီနေ့မိတ်ဆွေတို့အားလုံးနေနဲ့ကိုယ်ပိုင်စီးပွားရေးတစ်ခုလုံးလုံးရတဲ့အချိန်မှာမိတ်ဆွေတို့ဒီနေ့ဒီစီးပွားရေးမှာကြိုးစားစေချင်တယ်ခင်ဗျာအဲ့ဒီလိုမျိုးအခွင့်အလမ်းကိုအကောင့်ထဲပေါ်သိချင်တယ်။ဘာကြောင့်လဲ။ကျွန်တော်လည်းအဲ့ဒီခွင့်အလမ်းကိုအကောင့်ထဲပေါ်ခဲ့တာပဲဖြစ်တယ်။လက်ရှိလုံးနဲ့ကျွန်တော်တွဲပြီးတော့လုတ်ကင်ခဲ့တယ်။ဒီနေ့ကျွန်တော်အရန်မကန်ကောင်းနေခင်ဗျာ။ကျွန်တော်ဒီစီးမွားကိုစတင်ပြီးတော့လုတ်ဆောင်နေတဲ့အချိန်မှာပဲဒီဆက်ကမိုးကုမ္ပဏီမှာရှိတဲ့နီးစနစ်ဆိုတဲ့နော်ဒီတင်နန်းခန်းသားပေါ့နော်ဒီပွဲကိုကျွန်တော်ရောက်ရှိခဲ့တယ်ခင်ဗျာ။ဒီပွဲကဆိုရင်ခန်းပွဲလို့ခေါ်တယ်ဒါကတနေ့မှတစ်ချိန်ပဲကျင်းပပြုလုပ်တဲ့ပွဲတစ်ပွဲဖြစ်တယ်။ကျွန်တော်အရင်တန်ကောင်းခဲ့တယ်။ဒီပွဲကကိုယ်တိုင်ကိုကြတော့ဟိုဒီစနစ်တွေကိုတင်ကြားပေးတဲ့ပွဲတစ်ပွဲဖြစ်တယ်။အဲ့ဒီပွဲကအတွေးခေါ်တွေပြောင်းလဲစေတယ်ခင်ဗျ။ကျွန်တော်ကိုယ်တိုင်အဲ့ဒီပွဲကိုသွားခဲ့ပြီးတော့လူသစ်ဘဝနဲ့ပဲနော်။ကိုယ်တိုင်စင်ပေါ်မှာတက်ပြီးတော့မျှော်ဝေပေးခဲ့တယ်ခင်ဗျ။အဲ့ဒီမှာရင်ကျွန်တော်ကိုကျွန်တော်ယုံကြည်မှုတွေရှိလာတယ်။ဟေးဒီအခွင့်အလမ်းဆိုရင်ငါဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တဲ့အခွင့်အလမ်းဆိုတာကိုကျွန်တော်မြင်ခဲ့တယ်ခင်ဗျ။အဲ့ဒီခွင့်အလမ်းကိုကျွန်တော်ရရှင်ဝယ်ပိုက်ပြီးတော့ကျွန်တော်ပြန်သွားတယ်။ကိုယ့်ရဲ့အိမ်ကိုကျွန်တော်ပြန်သွားတယ်ခင်ဗျ။နော်အလုံးလုံးကိုပြန်သွားတဲ့အခါမှာကျွန်တော်ရဲ့တငယ်ချင်းတွေကဘာပြောလဲဆိုတော့ဟာတဲ့မင်းဒီလိုလုံးမွေးလေးလုံးနေပါလားတဲ့မင်းဒီလိုလုံးမွေးလေးလုံးနေမယ်ဆိုရင်လည်းအဲ့ဒီလုံးတွေရတယ်ငါတို့လုံးခဲ့ပြီးပြီတဲ့ဒီနေ့မဲဆိုတော့တဲ့မှာရှိတာခင်ဗျာဒီနေ့ဒီစီးပွားရေးကိုလုံးတော့မယ်ဆိုရင်ငါတို့လုံးပြီးပြီမအောင်မြင်နိုင်ဘူးလွန်ခဲ့တဲ့6နှစ်ကလွန်ခဲ့တဲ့7နှစ်ကအဲ့ဒါလွန်ခဲ့တဲ့4နှစ်ကစသဖြင့်အတီးတီးပြောကြတယ်မအောင်မြင်နိုင်ဘူးတဲ့ကျွန်တော်လည်းတွေးလိုက်တာပေါ့ဟေးဒီလိုလုံးပြီးပြီဟုတ်လားမအောင်မြင်ဘူးဆိုရင်ရောဒီလိုဘယ်လိုလုံးခဲ့လို့လဲသူကပြောတယ်ဘလောက်ခဲ့တာပဲသူသိရယ်ကွန်မြူနီပါရှင်နာမည်လည်းမသိဘူးဘာမှမသိဘူးဒါဆိုဒီနေ့ကျွန်တော်ကိုယ်တိုင်ကသွားပြီးတော့ဒီအခွင့်အလမ်းကိုကိုယ်တိုင်ကိုကြမြင်တွေ့ခဲ့တာလေအောင်မြင်နေတဲ့သူတွေကျွန်တော်တွေ့ခဲ့တာနီးစနစ်တွေကိုလည်းကျွန်တော်သင်ယူခဲ့တာလေအဲ့တော့ဒီနေ့သူတို့ကအိမ်မှာနေပြီးတော့လုံမှုကြီးပြောတာသူများပြောတဲ့စကားကိုကိုကယုံစရာလားမယုံဘူးအဲ့တော့ဒီနေ့ငါတွေ့ခဲ့တဲ့အခွင့်အလမ်းတကယ်စစ်မှန်တဲ့အခွင့်အလမ်းဖြစ်တယ်ဆိုတာကျွန်တော်သိလိုက်ရတယ်ခင်ဗျာဒါနဲ့မိတ်ဆွေတို့အားလုံးနေနဲ့ကျွန်တော်တို့ပဲဒီနေ့ကြုံရတဲ့သူတွေလည်းရှိကောင်းရှိနိုင်လို့ကျွန်တော်လာပြီးတော့ပြောပြပေးတာဖြစ်တယ်ကျွန်တော်ဆိုလို့ရှိရင်ဆိုင်ရောမှာလူကြီးရဲ့တရားလောက်ရှိတယ်အဲ့ဒီတရားလောက်မှာဒီစီးပွားရေးကိုစိတ်ဝင်စားပြီးတော့လောက်ကင်ခြင်းတဲ့သူကကျွန်တော်တယောက်ပဲရှိတယ်ကျွန်တော်သွားပြီးတော့အခွင့်အလမ်းပေးတယ်ဘာပြောလဲဆိုတော့ဒီဟာတွေကငါတို့လုံးဝပြီးလုံးပြီးပြီးလုံးပြီးပြီးမလုံးရှင်ဘူးစိတ်ဝင်စားဘူးဝါဒနာမပါဘူးပေါ့စသဖြင့်ဒီနေ့မိတ်ဆွေတို့ကအဲ့လိုမျိုးကြုံမှုကြလားခင်ဗျာကြုံမှုကြလိမ့်မယ်အားမငယ်နဲ့ခင်ဗျာမိတ်ဆွေတို့ကျွန်တော်အားပေးခြင်းတယ်ဒီနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာစိတ်ဝင်တယုံရှိတယ်ဆိုပါစို့စိတ်ဝင်တယုံမှာလူကြီးရဲ့အယောက်တရားရှိတယ်ဆိုပါစို့လူကြီးရဲ့အယောက်တရားမှာတကယ်ချမ်းသာတဲ့တစ်ထည်ကဘယ်နှယောက်ရှိတယ်ခင်ဗျစက်ရုံပိုင်ရှင်တယောက်ပဲရှိတယ်ဟုတ်နော်လူကြီးရဲ့ယောက်တရားမှာချမ်းသာတဲ့တစ်ထည်ကစက်ရုံပိုင်ရှင်တဦးပဲရှိတယ်ကျန်တဲ့သူတွေကအားလုံးက69ယောက်ကအလုတ်သမားပဲဖြစ်တယ်ခင်ဗျအဲ့ဒါကိုကျွန်တော်တွေးတတ်တဲ့အခါမှာဟေးကျွန်တော်အိမ်ကိုပြန်သွားတယ်လူကြီးရဲ့တရားလောက်ရှိတယ်ဒီစည်းဝါးကိုမလုံရှင်ကြဘူးဒါပေမဲ့အဲ့ဒီမှာတယောက်တော့ကျွန်တော်ကလုံရှင်တယ်ဒါကြောင့်ကျွန်တော်သိလိုက်ရတာကစက်ရုံတယုံမှာတော့လူကြီးရဲ့တရားရှိတယောက်ကတစ်ထည်ပဲဖြစ်တယ်ကျွန်တော်သိလိုက်ရတာပဝင်းချင်းမှာကျွန်တော်တို့စင်ရတဲ့သူတွေကဒါကြောက်များနေတာဆိုတာကျွန်တော်သိလိုက်ရတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်လုံနေကြအလုပ်ကိုလုံနေမယ်ဆိုရင်ရနေကြပတ်စံမယ်ရမယ်လေဒါကြောင့်မို့ကျွန်တော်မလုပ်ဘူးတဲ့အလုပ်ကိုကျွန်တော်လုံနေကျွန်တော်မှလည်းကိုပိုင်တွေးခေါ်ရှိတယ်ကျွန်တော်မှလည်းကိုပိုင်ညာရှိတယ်ကိုပိုင်ဆုံးဖြတ်တဲ့ညာရှိတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်အနေနဲ့ငါတွေးရတဲ့ခွင့်လမ်းဟာတေးသေးလေးမဟုတ်အကြီးကြီးဖြစ်တယ်ဆိုတာကိုကျွန်တော်သိလိုက်ရတယ်ကျွန်တော်ရဲ့ယုံကြည်မှုကိုကျွန်တော်ဘာနဲ့မှမလဲခဲ့ဘူးခင်ဗျာကျွန်တော်ညချင်းမိတ်ဆွေတို့လိုပဲ reset ဆိုတဲ့သင်္ဍန်လေးတွေမှာဝင်ပြီးတော့နားထောင်တဲ့အချိန်ဝင်ပြီးတော့မျှဝေတဲ့အချိန်အခက်အခဲတွေအများကြီးရှိတယ်။ပုံထဲကတိုင်းပဲเนาะအရင်ကမှသနာဖို့ခေါင်းတယ်။ကျွန်တော်ရဲ့ငွေကြေးတွေလက်မခံဘူး။အိမ်ထဲမှာတဲ့ဒီလိုမျိုးသင်္ဍန်အကြောင်းတွေစကားတွေပြောမယ်ဆိုရင်အိမ်ထဲမှာပဲပြောနေတယ်။စင်သားကြီးမိတ်ဆွေတို့အိမ်ထဲမှာပဲပြောနေဆိုတော့ကျွန်တော်ဘယ်မှာပြောရမလဲ။အပြင်မှာပြောရတယ်။ညာဘက်မောင်းမဲတာပဲเนาะမီးလည်းမရှိဖုံမီးလေးထုံပြီးတော့ညာဘက်မှာ reset ဆိုတဲ့ဒီသင်္ဍန်ကိုပြောခဲ့ရတယ်ခင်ဗျ။အဲ့ဒီအချိန်မှာကျွန်တော်အရာဝမ်းနေတယ်အားလဲငယ်တယ်ဒါပေမဲ့ကျွန်တော်
များကြီးကျွန်တော်စိတ်တက်မကြောက်ဘာကြောင့်လဲကျွန်တော်ရဲ့ဂရုထဲမှာရှိတယ်เนาะအဖွဲ့အစည်းတွေเนาะကျွန်တော်ရဲ့ online တွေကျွန်တော်ရဲ့ online တွေဟုတ်လားကိုယ့်ရဲ့စီးပွားရေးလုပ်ဖို့ကင်ဘက်တွေဟာဒီစီးပွားရေးနဲ့ပတ်သက်ပြီးတော့နေ့စဉ်နဲ့များเนาะအတွေးခေါ်တွေတင်ပေးတယ်ပျော်ရွှင်စွာနဲ့ပဲစီးပွားရေးတွေလုပ်ကင်နေကြတာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့စိတ်သက်လည်းအများကြီးမကြောက်ဒါကြောင့်မို့ကျွန်တော်နေ့စဉ်အပြင်မှာထွက်ပြောရတယ်ကျွန်တော်ပြောတယ်ခင်ဗျအဲ့လိုမျိုးဘဝကိုဖျက်ဆီးခဲ့တယ်အဲ့လိုမျိုးကျွန်တော်ဖျက်ဆီးခဲ့တဲ့ချိန်မှာဟေးငါဟာတွေးတက်ရတော့မယ်ငါမတွေးတက်လို့မရတော့ဘူးဆိုတာကိုကျွန်တော်မြင်လိုက်တယ်ခင်ဗျအဲ့ဒီချိန်မှာကျွန်တော်တွေးတက်အောင်လို့သင်ပေးခဲ့တဲ့တော့ဒီနေ့ဘလူးဒိုင်းမွန်ဖြစ်သွားတဲ့မမဆူတိုင်းဝင်ကျွန်တော်သူတွေးတက်အောင်သင်ပေးတယ်ဘလူးသင်ပေးတယ်ဆိုတော့နေနဲ့အောင်မြင်ခြင်းနဲ့ဆိုရင်နဲ့အောင်မြင်ခြင်းနဲ့သူအောင်မြင်နေတဲ့သူတွေနေတဲ့နေရာမှာနေရမယ်တဲ့ဒီနေ့ကျွန်တော်တို့မိတ်ဆွေတို့တွေရောအခုအောင်မြင်ခြင်းနဲ့ပြောပြီးတော့နေစာအလုံးမှာတင်လီကုန်တော့ရီမန်ချက်မရှိဘဝကိုပေါ့ပေါ့နေပေါ့ပေါ့စားစူးစားနေတယ်ဆိုတော့တော့ပါဇက်လေးနဲ့ပြောနေတဲ့သူတွေနားမှာနေမယ်ဆိုရင်တော့ကျွန်တော်ကဘာမှပြောင်းရတာမဟုတ်ဘူးဒါကြောင့်မို့ကျွန်တော်အောင်မြင်နေတဲ့သူတွေအနားမှာကျွန်တော်နေမယ်ဆိုပြီးတော့ကျွန်တော်နောက်ချုံပူလီကနေပြီးတော့ကျွန်တော်ဘန်ကောက်ကိုအလုံးထွက်ပြီးတော့နော်ထိုင်းနိုင်ငံကိုလာနော်ချွန်ဂူလီဘန်ကောက်မှာကျွန်တော်အလုတ်လာလုတ်တာဖြစ်တယ်ဆက်လက်ပြီးစီးပွားရေးအခွင့်အလမ်းအလုပ်ကိုပဲလာလုတ်တယ်ဘယ်နေ့စားလုတ်ကိုမှကျွန်တော်မလုတ်တော့ဘူးခင်ဗျာဘာကြောင့်လဲကျွန်တော်သိလိုက်ရတာကအောင်မြင်ခြင်းအောင်မြင်နေတဲ့သူရဲ့အနားမှာနေရမယ်ဆိုတာကိုကျွန်တော်သိလိုက်ရတယ်ခင်ဗျာဒီချိန်မှာကျွန်တော်ရဲ့တငယ်ချင်းတွေကပြောလို့ဆိုတော့မင်းအဲ့လိုမျိုးသွားလုတ်မယ်ဆိုရင်တဲ့မင်းဘဝပြက်လိမ့်မယ်တဲ့မင်းအလိမ်မီးလိမ့်မယ်မင်းအညာမီးလိမ့်မယ်ပေါ့မင်းမလုတ်နိုင်ပါဘူးမင်းမအောင်မြင်နိုင်ပါဘူးပေါ့အစတပြေပြောတယ်ဘုရားရှင်ကြီးကျွန်တော်ပို့ပြီးတော့စူးစမ်းခြင်းတွေပဲမင်းတို့ဒီနေ့ကျွန်တော်တို့မျိုးပဲအများကနေ့စဉ်နဲ့များဒီလိုမျိုးဝေဖန်မှုတွေတိုက်ခိုက်မှုတွေခံရတဲ့တွေပဲရှိကောင်းရှိနိုင်တယ်ခင်ဗျရှိကြမှာပဲဒါဆိုရင်ကျွန်တော်မိတ်ဆွေတို့ကိုဥပမာလေးနှစ်ခုပေးမယ်မိတ်ဆွေတို့လိုက်ပြီးတော့မှတ်သားထားပြီးပါခင်ဗျကျွန်တော်အများကပြောပြပြီးနော်ဖန်ကွင်းနဲ့ဘောလုံးဆိုတဲ့ဥပမာလေးရှိတယ်ကျွန်တော်မိတ်ဆွေတို့အားလုံးတွေနဲ့အောင်မြင်ခြင်းတဲ့တွေကအမြင့်ပေါ်ကိုတက်နေတဲ့တွေနဲ့အတူတူပဲဟုတ်တယ်နော်ကျွန်တော်မိတ်ဆွေတို့အားလုံးတွေနဲ့အမြင့်ပေါ်ကနေပြီးတော့ဖန်ကွင်းတစ်ခွက်ကိုပုတ်ချကြည့်လိုက်ပါခင်ဗျအမြင့်ပေါ်ကနေဖန်ကွက်တစ်ခုပုတ်ချကြည့်လိုက်ရှင့်အဲ့ဒီဖန်ကွက်ကကွဲမသွားနိုင်ဘူးလားကွဲသွားနိုင်တဲ့အစိမ့်စိမ့်ပေါ်မှာကွဲသွားတယ်ခင်ဗျမိတ်ဆွေတို့အဲ့လိုမဟုတ်ဘဲနဲ့ဘောလုံးတလုံးကိုအမြင့်ပေါ်ကနေပြီးပုတ်ချကြည့်လိုက်တကယ်ဘောလုံးတလုံးမိတ်ဆွေတို့အမြင့်ပေါ်ကပုတ်ချကြည့်ကွဲမလားမကွဲဘူးနာနာပုတ်တွေလေမြင်းမြင့်ကိုခုံတက်နေပြီနာနာပုတ်တွေမြင်းမြင့်ခုံတက်နေပြီကျွန်တော်ဒီနေ့စူးစမ်းနေတဲ့သူတယောက်ဟာပုံမြင့်ကအတိုက်ခိုက်မှုတွေတငယ်ချင်းတွေမကြိုက်မှုစသဖြင့်ပေါ့နော်ဝေဖန်မှုတွေအများကြီးပဲရှိတယ်သူတို့တွေကျွန်တော်ကိုပုတ်လီလီကျွန်တော်ဟာဒီနေ့ဘောလုံးတလုံးကိုပဲစိတ်တက်ကိုခိုင်ခိုင်မာမာနဲ့ပြန်လဲပြီးတော့ခုန်တက်နေတယ်ပဲလို့တယ်ဘာလဲဖန်ကွက်လို့ဒါကျွန်တော်ရဲ့စိတ်ကတွေးထားမယ်ဆိုရင်သူတို့တွေပုတ်နေလေကျွန်တော်ဖန်ကွက်လို့ပဲစိတ်စိတ်မှာပါကွဲမှာပဲအဲ့လိုပဲကျွန်တော်ရဲ့စိတ်တက်ကအစိတ်စိတ်မှာပါပဲကြေမွနေမှာပဲစိတ်ခန္ဓာစိတ်တက်ကြနေမှာပဲလေအားငယ်ဒီမှာပဲလေအဲ့တော့ကျွန်တော်ရဲ့စိတ်ကိုဖန်ကွက်လို့ထားမလားဘောလုံးလို့ထားမလားကျွန်တော်ကိုကျွန်တော်ပြန်မီးခဲ့တယ်ခင်ဗျာဒီနေ့အဲ့လိုမျိုးကြုံနေရတဲ့သူတွေကျွန်တော်တို့မျိုးခုလိုမျိုးတိုက်ဆိုင်နေတဲ့သူတွေမိတ်ဆွေတို့ရဲ့ပတ်ဝန်းကျင်ကဝေဖန်မှုတွေတိုက်ခိုက်မှုတွေနော်ကိုအောင်မြင်ခြင်းရောနော်ကိုအောင်မြင်ခြင်းတဲ့အချိန်ပေါ့ကိုခုလိုမျိုးတားဆီးနေတဲ့အရာတွေကိုမိတ်ဆွေတို့ဘယ်လိုကြော်ဖြတ်မလဲခုနကပြောတဲ့ဥပမာနှစ်ခုလိုပဲဖန်ကွက်လိုမျိုးစိတ်ထားတဲ့သူကနည်းနည်းလေးပုတ်ချလိုက်ရတယ်စိတ်သက်ကြသွားမှာပဲပေါ်လုံးလိုစိတ်ထားတဲ့သူကနာနာပုတ်တွေမြင်းမြင်းကိုမြောက်နေတယ်ပဲဒါကြောင့်မို့လို့ကျွန်တော်ဒီနေ့သူတို့တွေနာနာပုတ်လို့မဖြစ်နိုင်ပါဘူးမရနိုင်ပါဘူးများများပြောခဲ့လို့ကျွန်တော်ဒီနေ့မြန်မြန်စူးစမ်းပြီးတော့ခုလိုနေရာမျိုးကိုရောက်ရှိလာခဲ့တာဖြစ်တယ်ခင်ဗျာဒီနေ့မိတ်ဆွေတို့စဉ်းစားကြည့်ကျွန်တော်တို့ဒီနေရာမှာအကယ်၍သာမစူးစမ်းဘူးဆိုရင်ကျွန်တော်မိတ်ဆွေတို့လည်းဒီထက်ကောင်းမွန်တဲ့နေရာဘယ်မှာရှိနိုင်လဲသူတို့တွေပေးနိုင်လားကျွန်တော်ရဲ့ငွေချင်းတွေမပေးနိုင်ဘူးသူတို့ကျွန်တော်ဒီလိုမျိုးအလုပ်မျိုးကိုလုပ်မယ်ဆိုတော့မလုပ်နဲ့လို့ပြောကြတယ်ဒါပေမဲ့ဒီထက်ကောင်းမွန်တဲ့အလုပ်ကိုသူတို့ပေးနိုင်လားဆိုတော့မပေးနိုင်ကြဘူးဒါကြောင့်မို့လို့ကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်ခင်ဗျာဟေးတကယ်ငါ့ကိုရှစ်တဲ့ငွေချင်းဟာငါအောင်မြင်တဲ့နေရာမှာမတားဘူးဒါကြောင့်မို့လို့ဒီငွေချင်းတွေကငါ့ကိုချစ်တော့ချစ်တဲ့အပေါ်ယံပဲရှိတယ်ဒါကြောင့်မို့လို့ငါ့ကိုတကယ်ချစ်တဲ့အောင်မြင်ခြင်းတဲ့သူတွေအနားမှာเนาะငါနေမယ်အောင်မြင်နေတဲ့သူတွေအနားမှာနေမယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ချက်ချပြီးတော့ကျွန်တော်ဘန်ကောက်ကိုတက်လာခဲ့တာဖြစ်တယ်ခင်ဗျာကျွန်တော်ထားလိုက်ရကိုရောက်တာလေးလအတွင်းနဲ့ဒီစီးပွားရေးကိုကျွန်တော်တွေးခဲ့တာဖြစ်တယ်။အဲဒီလိုလေးလအတွင်းနဲ့ဒီစီးပွားရေးကိုတွေးခဲ့ပြီးတော့ဒီနေ့ထိုင်းနိုင်ငံမှာကျွန်တော်တနှစ်ကျော်ဆိုတဲ့အတိုင်းလာတွင်မှာဒီနေ့နေစာလုံးလုံးဆီအောင်လို့ပဲစက်ဆံမှုစီးပွားရေးမှာတနှစ်တွင်ဒါကျွန်တော်ရဝင်ဝင်တလားလို့ချစ်ပေါင်းမဆိုတဲ့ဝင်ကိုပိုင်ဆိုင်ပြီးတော့ဒါဘဲရာတို့ကိုပိုင်ဆိုင်နေခဲ့တာဖြစ်တယ်ခင်ဗျာ။အခုလိုမျိုးအောင်မြင်သွားတာကလည်းကျွန်တော်ရဲ့မှန်ကန်ချက်နော်ကျွန်တော်ရဲ့ဆုံးဖြတ်ချက်ပေါ့နော်မှန်ကန်ခဲ့လို့ပဲဖြစ်တယ်ဒီနေ့တချို့သောသူတွေအခုလိုမျိုးခက်ခဲတွေကြုံရတဲ့အခါမှာတွေ့ဝေကောင်းတွေ့ဝေနေလိမ့်မယ်ခင်ဗျာကျွန်တော်ဆိုရင်လွန်ခဲ့တဲ့တနင်္ဂနွေကကိုဗစ်ဖြစ်တဲ့အချိန်မှာဒီအခွင့်အလမ်းကိုတွေ့ခဲ့တာလေအခုဆိုရင်ကိုဗစ်ဆိုတဲ့တနှစ်ကျော်ပြီပေါ့နော်အဲတနှစ်တွင်မှာကိုဗစ်ဖြစ်တဲ့အချိန်မှာကျွန်တော်အခုလိုမျိုးအောင်မြင်သွားတယ်ဒါကြောင့်မို့ဒီနေ့မိတ်ဆွေတို့အခုချိန်မှာယောဂါတွေဖြစ်လို့ခက်ခဲနေတယ်ဘာဖြစ်တယ်ညာဖြစ်တယ်ဒါတွေကမဆိုင်ပါဘူးခင်ဗျာဘာလို့လဲခက်ခဲနေပြီအဲ့ဒီအခက်ခဲကြမှာအခွင့်အလမ်းဆိုတာရှိတယ်ခင်ဗျာကျွန်တော်မိတ်ဆွေတို့အားလုံးထိုင်းနိုင်ငံတက်လာတာမခက်ခဲဘူးလားခက်ခဲတယ်ထားတဲ့ငါတက်လာတာခက်ခဲတယ်မလေးရှားတက်လာတာခက်ခဲတယ်စင်ကာပူတက်လာတာခက်ခဲတယ်ပ
bajang tak lara de. Kat sini jauh piabi bajang tak lara de. Jadi kalau kamu nak buat apa lucu lu bermuhab la, sejauh ni kamu tu pasal lucu lu. Bukan ni ada lucu lu beri. Arwah ini pasal lucu lu beri. Tanya ngaku tak lajar apa. Tapi kalau ini cenderung ada sesuatu musibah la pasal yang lucu lu. Kalau kamu ni ada tu dia apa lucu lu, ini labu dulu tapi dekat na. Betul tu ada. Jangan yang bimbang tu apa niya. Tiada ini mesir lu arwah bimbang ni sejari me. Mesir lu boleh ni ada yang jadi apa niya. Kau yang bimbang ni, kau piala macam ni, cengku amir ni orang ni tapi de. Tapi coba dah demi ni kan, tu orang tu ni me. Hey, cengda ayuh pasang bimbang na be, sembi ni biru tengah tengah ni macam niya. Tapi coba tu di sini. Tapi ngam Malaysia, Singapura hotel ada. Tapi me, kau yang bimbang aku pasang liru piala pun ada. Tapi me, kau yang bimbang aku pasang be pun ada. Kau yang bimbang tak aku makai ni jadi tu amir be sini. Baca ni. Tapi ngam jadi lah, seni sengane pun ada. Me aku power ni, aku kuat biru jadi lah jadi. Pilih Amerika ni mana ngam ati semua orang ini nak macam ni mana video call ini cip biru cerita ni ada tu dia amnya ibu cerita tu dia ada kena eh buat apa buat apa cuma ayah nama caw de macam tu dia caw caw lah kena ayah caw de kau yang tadi video kuai kuai kau yang miba ni kuai kuai biru tenang tu cuma no alam lah lo yang ada buat perlawan dia sulit. Jadi jauh ni, ayah ayah anak aku pesa piuma pera dah, no jauh ni dia buat apa kau buat apa buat apa ya buat jualan ni jadi apa di ni sesa muka. Tumia tu bawa tu bu, kalau macam ni aku di rumah yang aku malu dia bu, saya masih bu, pasal masih bu, sah tapi dia kahat tu ni dia baca macam jauh pernah yang mana, dua orang jauh pernah yang macam ni. Kita kau punya bawa tu luar jenis tu, kita kau punya logo jauh ini macam ni, logo baru apa lah, logo ada. Jauh ni apa ni? Akan dah pernah macam tu, akan dah siapa? Kita di cawat tu ni so, apa ni? Tambah macam tu, jauh tu apa ni? Tambah macam ni, baca ni. Jadi macam tu, alam ini, di ni macam tu, siapa siapa bukan ini tu ni, si gang si ni apa? Ada contoh macam ni, di si bawah lo, siapa siapa, tengah ni wemu, siapa siapa, air ni tu ibu lo bukan ini kan? Jadi macam tu, thamin sana ni siapa? Ada tak? Jadi ni luaran nasal di naik apa saja? Awmin je ni tu, awmin tu nasal di naik, ma awmin tu nasal di naik. Alam apa? Siapa? Jadi tu, atung cahaya pun belum ada kan? Tapi di ni macam tu. Tiada cerita macam itu kan? Tiada ni macam itu. Nara ni, wah, orang jadi macam ni jari, tiga jari, dua kaki, tujuh jari. Dah macam itu yang cerita macam itu, atau cerita apa sahaja. Tiada macam itu. Tiada ni macam nara ni dah cerita macam itu. Tengah ni balau ni dek, tongjau ni dek, tidur ni dek. Atau cerita cerita apa? Nasi dah video ni ciri dek, apa? Macam itu DC boy macam, macam itu tongnya cuita di. Macam itu yang tengah ni yang ni zalo macam tongnya cuita. Lawan tu ni bukan macam bawa piala ni. Cuma bukan macam ni piala ni. Ini lawan cuma DC boy macam lawan suruh. Macam DC boy lawan kau ni macam kau ni. DC boy lawan macam ni kaya macam yang kaya macam bawa piala macam aja kau macam lawan kau ni sahaja pi cuma piala ni tengah jinii. Tengah suruh cain dah berma. Tuduh ni aku ni zalo macam ni senai jo. Kalau ni tangan tangan bayar sih ni leh sih. Jono hari ni tenis sudah tanya apa mah, sesama musibah mah, telah buang wujud tahun pas sudah wujud gupai saya biro, kini nasi lainai gupai sini gupai saya ni dapat dekanya. Bawa pelan musibah, sih deh, jono saya pelan bawa pelan musibah tu, ni mana yang mah sih deh, jono yang miba ni cuci di gula jono sana ingat dekanya. Jangan ada juga jangan ada hari pare cuci di sih. Tanya nama ni zalo nama tu, seni langsir nama cuci di gula jono sesama mah. Jadi ni sudah tanya nama jono sana ingat dekanya. Tapi jono buat pelan itu apa dekanya? Tapi jono ye semua cah, pelan ti mangga ingat le, mesti sudah senarai. Tapi di ni mesti sudah luter di mana nara kau nara ni le. Lepas ni mampu lah, siapa yang mampu lah, yang lain mampu lah, tuh ikan tuh ini ni macam ni. Adik aku mesti suruh sombia cak, yang nama aje jadi. Mesti suruh sombia cak, mami suruh sih, mesti suruh bawa tu awi deh. Tapi kamu tinggal mesti suruh sombia cak, mana kamu ni? Ye ye sombia macam ni. Kau minta ni ya, tetapi lima hou, bawa dia ke rumah, bawa ni jalan ni, aji aji berpilih, aku ni aji aji ber. Mesti suruh yang aji tahu macam ni. Mesti suruh ini tuh ikan aku ni aku, mesti suruh dah, jodoh mesti lulus orang dah mesti suruh, ni jalan ni, mesti suruh deh. Awam ni ramah pilih. Lu dia ni yang aji muka, mesti suruh dia ni deh. Awam ni si ni nama hou punya. Jangan kau longgu ba, awam ni si ni ni. Baca ni, jangan di si muka ni mana, di dalam ni. Jangan yang aji tu lulus orang dah mesti suruh, jangan lu lulus awam ni tu dia amnya aje si dah ni. Jangan suruh ni ni, longgu ni ni kau yang aji tu di si muka ni lulus orang ni lu, jangan yang nama ni awam ni tu dia amnya aje si dah ni. Jangan. Tapi ni ni mesti suruh alam ni ni. Alam ni cawu ini cawu jari mem, jono ubah mari tu kulit pepe api mem. Oh ini nama ini, lingin gumi bujari mem, no, eh lingin dia mem, no, lingin dia gumi bujari mem. Oh ini nama tu macam, lingin dia gumi teacher ni dua, lingin dia gumi teacher ni dua, mesti tu labi pepe api mem. Nah lingin dia tu kulit teacher mem, lingin dia tu macam, no, muka mampir ni ya mem. Bila tandu ni bawa mem macam ni, tisau labi yo, luar amnya jadi tisau ni ni lingin dia tu kulit mem. Nino jauh lah.
ကဲဒီတော့ကျွန်တော်တို့ကအဲ့ဒီချိန်တုန်းမှာလင်းရင်ပြန်ကိုမမြင်ဘူးဘူးလင်းရင်ပြန်ဆိုတာဘာလဲမသိဘူးဆိုရင်ယုံနိုင်စရာအကြောင်းမရှိဘူးဟုတ်လဲတန်လူတွေပေါ့အများကြီးနဲ့တိဆောက်ရတဲ့အရာကြီးကလူတွေဝင်လဲတန်ဆောင်ပြီးတော့မိုးပေါ်ကိုလည်းပြန်နိုင်အောင်မယ်ဆိုဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးကျွန်တော်တို့တန်ချောင်းတစ်ချောင်းလေးကိုမိုးပေါ်မြောက်ကြီးလိုက်လေပြန်နိုင်လားမပြန်နိုင်ဘူးလေဟုတ်လားပြန်ပြီးတော့ဖတ်ကြမှာပဲအဲ့တော့ဒီလိုမျိုးဆိုလို့အဲ့ဒီညမှာခံစားကြည့်လူတယောက်ကမိတ်ဆွေလိုလာပြောမယ်လေပြာတီထွင်တဲ့သူကလာပြောမယ်ပေါ့ဟုတ်လားငါလေပြာတီထွင်မဲ့တန်လူတွေပေါ့မယ်ငါဆိုတဲ့လူတွေအများကြီးတယ်ဆောင်နေတော့ဘိုးဘာမှလည်းပြန်နေရမယ်အဲ့ဆိုမိတ်ဆွေယုံပါမလားမယုံဘူးမိတ်ဆွေအယူလိုပဲပြောမှာပဲကျွန်တော်လာပြောလဲကျွန်တော်အယူလိုပဲပြောမှာဖြစ်မှာမဖြစ်နိုင်လားကျွန်တော်မှလေပြာမမြင်ဘူးတိဒါနဲ့အဲ့ဒီမှာယုံကြည်တဲ့သူတယောက်ရှိတယ်အဲ့ဒါဘယ်သူလဲဆိုတော့ဒီလေရင်ပြန်ကိုတီထွင်မဲ့သူကယုံကြည်တယ်ခင်ဗျဘယ်သူယုံမယုံသူတီထွင်တယ်လေဒါကြောင့်မို့ဒီနေ့သူတီထွင်နိုင်ခဲ့လို့ဒီနေ့လေရင်ပြန်ဆိုတာပေါ်ပေါက်လာပြီးလူအများအသုံးဝင်နေတာမဟုတ်ဘူးလားလူအများသိနေတယ်မဟုတ်ဘူးလားယုံကြည်သွားတယ်မဟုတ်ဘူးလားတန်လူတွေပေါ့များများစွာနဲ့လူတွေတယ်ဆောင်နိုင်တဲ့ဟာရမိုးပေါ်မှာတွားလိုက်ပြန်လိုက်တွားလိုက်ပြန်လိုက်ဖြစ်မနေတာဟုတ်တယ်လေဒါဆိုဒီနေ့မိတ်ဆွေတို့အားလုံးနေတဲ့လူတွေကမအောင်မြင်ခင်မှာမိတ်ဆွေတို့ကိုရှုံချလိုက်မယ်ကဲရဲလိုက်မယ်အပြစ်တင်လိုက်မယ်ဝေဖန်လိုက်မယ်ဒါတဘာဝပဲခင်ဗျာဒါနဲ့မိတ်ဆွေတို့အောင်မြင်သွားပြီမိတ်ဆွေတို့လုံနိုင်သွားပြီဆိုရင်မိတ်ဆွေတို့ရှီကျူးလိုက်မယ်ဒါကြောင့်မို့ဒီနေ့ကျွန်တော်ပတ်ဝန်းကျင်ဆိုတာကိုခူးမဆိုင်ဘူးခင်ဗျာကိုလုံးစရာရှိတာကိုပဲကိုလုံးတယ်ဘသူတွက်လုံတာလဲဒီနေ့မိတ်ဆွေတို့လုံတာရောဘသူတွက်လုံတာလဲဒါမိတ်ဆွေတို့သိဖို့လိုအပ်တယ်ကျွန်တော်မိတ်ဆွေတို့အနေနဲ့ထိုင်းနိုင်ငံမှာနေစာပတ်စပို့နဲ့လာပြီးတော့လောက်ကြကြရတယ်။ဟာခိုင်းနေတော့မှနေစာပတ်စပို့နဲ့လာပြီးတော့လောက်ကြကြတဲ့သူတွေစင်စာကြီးတချို့ဆိုလို့ရှိရင်10နှစ်15နှစ်အနည်း20အသီးသီးရှိကြပြီ။ပတ်စပို့တွေအယောင်ပြောင်းနေအစိမ်းရောင်လိမ္မော်ရောင်အနီရောင်တော့အယောင်မျိုးစုံပြောင်းလဲသွားတယ်ဟုတ်မှား။အာဘာရောင်ဒီမောက်မသိဘူးတော့အနီရောင်တွေအစိမ်းရောင်တွေလိမ္မော်ရောင်တွေစသဖြင့်ကတ်တွေပြောင်းလိုက်နော်ပန်းရောင်တွေပြောင်းလိုက်စသဖြင့်ပေါ့အယောင်တွေပြောင်းလဲသွားတယ်။ပတ်စပို့အယောင်တွေပြောင်းလဲသွားတယ်။အဲ့ဒါကျွန်တော်တို့ပတ်စာမကုန်လား။ကုန်တယ်ပတ်စပို့အယောင်ပြောင်းရတယ်ကျွန်တော်တို့လိုက်ပြီးတော့ပတ်စာကုန်တယ်ဒါနဲ့ passport တွေဘယ်တော့ပဲအထက်တက်ခါကအယောင်တွေပြောင်းလဲနေပါစေကျွန်တော်တို့ရဲ့ဘဝမှာဘာကာလာမဲပြောင်းလဲခဲ့တယ်ခင်ဗျာဘာဘဝမှာမပြောင်းလဲဘူးအရင်လိုမွဲတည်တည်ရောင်ကမွဲတည်တည်ပဲစိမ်းရမ်းနေတော့ပဲဟုတ်တယ်မဟုတ်လားဟုတ်တယ်တချို့ဆိုလို့ရှိရင်လာတော့ကလည်းတုံညာဘဝပဲဘာမှမရှိတဲ့ဘဝပဲပြောင်းသွားတော့လည်းဘာမှမရှိတော့ဘဝပဲစဉ်းစားကြည့်မိတ်ဆွေတို့အဲ့ဒီအချိန်မှာကျွန်တော်တို့ကိုုံဆုံးခဲ့တဲ့အချိန်တွေဟာမနောက်တော့နှစ်မျိုးဘူးကောင်းတယ်အသက်တွေကြီးလာတယ်ဒါနဲ့ကျွန်တော်တို့ရဲ့ဝင်ငွေတွေမတိုးလာဘူးဟုတ်ပါဒီနေ့မဲ့ဆိုတော့အားလုံးနဲ့လူတရားမှာအ ਨੇ ဆုံးအတတရကြီးပြီဆိုရင်အတိတရတူရတယ်ခင်ဗျာ။ဘာအတိလဲ။ဘာအတိဒီတူရမှာလဲ။ဒီနေ့ကျွန်တော်မဲ့ဆိုတော့အားလုံးနဲ့အောင်မြင်ခြင်းနဲ့ဆိုတဲ့သူတွေဒီနေ့အားလုံးမဲ့ဆိုလို့သိရမယ့်အတိတစ်ခုရှိတယ်ခင်ဗျာ။အောင်မြင်ခြင်းနဲ့ဆိုရင်ဒီနေ့မဲ့ဆိုတော့အားလုံးနဲ့မဖြစ်မနေဒီနေ့ကိုယ်ပိုင်စီးပွားရေးအတိလုပ်ဖို့ကျွန်တော်အလုပ်ကိုသိဖို့ကျွန်တော်ပြောပြပေးခြင်းနဲ့ကိုယ်ပိုင်စီးပွားရေးလုပ်ဖို့လုပ်ပါမယ့်ဆိုလို့ဒီနေ့မဲ့ဆိုတော့ကိုယ်ပိုင်စီးပွားရေးလုပ်ဖို့တွေးပြီးတော့မကြောက်နဲ့ကျွန်တော်ဒီနေ့မဲ့ဆိုရင်ရှေ့မှာရက်ပြောနေတဲ့သူကလူငယ်လေးပဲဖြစ်သေးချီသေးတယ်အသက်20ကျော်ဝန်းကျင်ပဲရှိသေးတယ်နော်ဘာမှအတွေးခေါ်ရတဲ့အများကြီးမရှိဘူးဒီလိုလူတယောက်ကိုတော့ဆက်ဆက်မှုကုမ္ပဏီမှာရှိတဲ့နေစနစ်အဖွဲ့အစည်းကောင်းတွေဟာနော်လူတော်တိုးနိုင်အောင်အတွေးခေါ်တွေကောင်းအောင်အောင်မြင်အောင်လို့ကူညီဆောင်မပေးနိုင်လေဆိုရင်ဒီနေ့မဲ့ဆိုတော့ကိုယ်ပိုင်စီးပွားရေးတစ်ခုနီးတူစွာရရှိထားတဲ့ဆက်ဆက်မှုစီးပွားရေးအခွင့်အလမ်းကိုဘာကြောက်လွယ်လွယ်လေးနဲ့အချုံပေးတော့မှလဲဘာကြောက်လက်လွတ်ခံတော့မှလဲလက်မလွတ်ခံနဲ့ခင်ဗျအများဆုံးမိတ်ဆွေတို့အကောင့်တွေပို့ပြီးတော့စူးစမ်းကြပါခင်ဗျာ။ဒါကြောင့်မို့မိတ်ဆွေတို့အားလုံးနဲ့မိတ်ဆွေတို့ရဲ့ရွေးချယ်မှုမိတ်ဆွေတို့ရဲ့ဆုံးဖြတ်ချက်ဟာမိတ်ဆွေတို့အပါဝင်မိတ်ဆွေတို့ရဲ့နောင်လာနောင်သားတွေရဲ့ဘဝကိုပါပြောင်းလဲသွားစေနိုင်တယ်ခင်ဗျာ။ဒါကြောင့်မို့ဒီနေ့မိတ်ဆွေတို့အားလုံးနဲ့အချိန်မဆွဲဘဲနဲ့ဒီနေ့ကျွန်တော်တို့နဲ့အတူအများဆုံးလက်ပြပြီးတော့လုပ်ကြပါခင်ဗျာ။နောက်ဒီနေ့မှာကြီးရှုနေတဲ့သူတွေထဲမှာဆိုရင်ဒါစင်ကာပူကညီမတွေလည်းပါကောင်းပါနိုင်တယ်စင်ကာပူကအမတွေလည်းပါကောင်းပါနိုင်တယ်ဟာထိုင်းနိုင်ငံမှာလည်းရှိကြတာမယ်အိမ်ပေါ်အလုပ်လုပ်ကြတယ်ဆိုတဲ့သူတွေဟာအိမ်ပေါ်လုပ်လုပ်ကြတယ်ဆိုတဲ့သူတွေကိုယ့်ရဲ့သားလေးတွေနော်ကိုယ့်ရဲ့သမီးလေးတွေနော်နူးနူးထွတ်ထွတ်လေးတွေမွေးကစားလေးတွေကိုမြန်မာနိုင်ငံမှာထားခဲ့ကြရတယ်စဉ်းစားတော့ကိုမွေးပြီးသားကလေးလေးတွေမြန်မာနိုင်ငံမှာထားခဲ့ရတယ်ကိုယ့်ရဲ့မိအိုဖအိုတွေကိုမြန်မာနိုင်ငံမှာထားခဲ့ရတယ်မဆောင်ချောက်နိုင်ဘူးမွေးပြီးတော့မဆောင်ချောက်နိုင်ဘူးဟုတ်လားမိအိုဖအိုတွေမဆောင်ချောက်နိုင်ဘူးဒါနဲ့သူများနိုင်ငံမှာအိမ်ပေါ်အလုပ်လာပြီးတော့လုပ်ကြရတယ်အိမ်မော်လာပြီးတော့လောက်ကြတဲ့ခါမှာသူများရဲ့အိမ်မှာရှိတဲ့အဖိုးတွေအဖွားတွေကိုစောင့်ချရတယ်။သားတွေသမီးတွေစားချိန်နဲ့စားသွားချိန်နဲ့တော့ကိုယ့်ရဲ့သားသမီးမဟုတ်ပေမဲ့လည်းသားသမီးအရင်တယောက်လိုစောင့်ချရတယ်။ဘလောက်ရင်နာဘူးကောင်းတယ်။မြန်မာနိုင်ငံမှာရှိတဲ့ကိုယ့်ရဲ့မိမတွေကိုတော့ကိုယ့်ရဲ့သားသမီးတွေကိုတော့ကိုယ်ပြန်လဲပြီးတော့မစောင့်ချနိုင်ဘူး။ဒါပေမဲ့ပတ်စံဆိုတဲ့ငွေတစ်ခုကြောင့်သူများရဲ့သားသမီးတွေတထေးရဲ့သားသမီးတွေတထေးရဲ့မိမတွေကိုတော့စောင့်ချလိုက်ရတာဘလောက်ရင်နာဘူးကောင်းလဲခင်ဗျ။အရင်ကမှညင်တာဘူးကောင်းတယ်ဒါကြောင့်မို့ဒီကနေ့မိတ်ဆွေတို့ဒီနေ့ဒီချိန်ကစားပြီးတော့မိတ်ဆွေတို့လုံနေကြအလုပ်ကိုလုံနေသေးငါဘဝမပြောင်းလဲဘူးဆိုတာကိုမိတ်ဆွေတို့သိသွားတဲ့အချိန်မှာအမြန်ဆုံးမိတ်ဆွေတို့နောက်ထပ်တစ်ဖက်တစ်လမ်းကနေပြီးဝင်ငွေရနိုင်တဲ့အပြင်ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တဲ့ဆက်ဆက်မှုစီးပွားရေးကိုအချိန်မဆွဲဘဲနဲ့အမြန်ဆုံးလုပ်ကြဖို့အားလုံးကိုပြောကြားချင်ပါတယ်ခင်ဗျာ
ပါကြတယ်ကျွန်တော်တို့ရဲ့သာသမီတွေကျွန်တော်တို့ရဲ့မိဘတွေဟာကျွန်တော်တို့ရဲ့တော့ဝင်ဝေတစ်ခုတည်းစောင့်ကြမဟုတ်ဘူးကျွန်တော်တို့ပြန်လာမယ့်အချိန်တွေကိုပါစောင့်နေကြတာပဲဖြစ်လို့ပါပဲခင်ဗျာဒါကြောင့်ကျွန်တော်တို့လာတော့ကတုံညာဘဝနဲ့တက်လာကြတဲ့သူတွေထိုင်းနိုင်ငံကိုတက်လာတယ်ဘာမှမရှိတဲ့ဘဝကနေပြီးတက်လာကြတဲ့သူတွေထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုပြန်လို့ရှိရင်ချမ်းသ
ကျွန်တော်တို့ညလုံးထဲမှာမြင်အောင်ကြီးအရင်ကမှကောင်းနေရောပဲခင်ဗျာကျွန်တော်လည်းလွန်ခဲ့တဲ့တနေ့ကအလို့သမားဘဝနဲ့တက်လာခဲ့တဲ့သူတယောက်ဒါနဲ့ဒီကနေ့ပြန်မယ်ဆိုရင်ချမ်းသာတဲ့သူတယောက်ဖြစ်ပြန်နိုင်ပါခင်ဗျာဆက်ကမှုစီးပွားရေးမှာကျမ်းမာရေးတွေလည်းကောင်းမယ်လူလည်းချောမယ်ဝင်ငွေလည်းထောမယ်ဆိုမကောင်းဘူးလားအရင်ကမှကောင်းတယ်မိတ်ဆွေတို့အိမ်မှာကျွန်တော်ကြပြီးတဲ့ပုံလ
Yang kau cakap macam ni, alah sasa mui ada buat macam ni. Sasa mui macam ni, biar si kau ni tahu sebab dia ni si way lo bro, wing way ni le, to lu le, chow la lah macam ni. Tapi dia ni macam tu, alah ni dia ni cakap lah bila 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 dia abis kau, nanti orang bila cakap macam tu, amnya ni macam tu, macam ni buat soina, tak kuat ya ya. Eh, ya la dia tak kuat, macam tu dia bawa aku jauh le sini ni macam ni. Bawa mah macam tu, aje jadi orang pasal macam tu. Macam tu ya, atui ber. Pasal si mah si way lo lo ya lah macam tu. Pasal si dia ni si way lo lo miao. Atui si mah macam tu si way lo lo ya mah. Kebal si way lo lo macam tu, matui macam ni. Tu niaya lo lo ni ya umah ber. Kau ya iman je ko account dia poh melu matui macam ni. Tu niaya iman je ko account dia poh ni ya umah ber. Dah jauh di ni macam tu, alu ni ni. Kau ya iman je ko acah iman suai ber ni di ni sasa muka. มาลูจินเลยลูจินเนี่ยยิ่งมันจะกูเยสุเอฟิโลอเมียโซอากองเทพโจ้จ้าบุอาลงกูเจ้าจ้าจิมาเลยครับเนี่ยแต่ว่าไม่สุดเลยมาอควินแลนด์กูว่ายาสีดาบีเล็ดเทมาอควินแลนด์เนาะยานีบีอควินยีโรยานีบีเพราะว่ามัดป้องไปเนี่ยไม่สุดโจ้ดาไม่เหรอคนนั้นกูโจ้ดาไปเนี่ยไม่สุดพิธาเกมไม่สุดเนาะไม่สุดยาสีดาบีอควินแลนด์ไม่สุดเนี่ยมัดแต่งเชื่อตัวเลยไหมเนาะแต่ว่าเมื่อกี้เนี่ยจะเอาเปลือกให้ดูไปลูเตียมาเตียวไปเชียงมาในนาพิโรไอ
ော့ဒီနေ့တော့ကျွန်တော်ရဲ့ restart ဆိုတဲ့အခမ်းအနားစီစဉ်လေးကိုပြည်စုံတဲ့အထိနားထောင်ပေးကြတဲ့မိတ်ဆွေတင်မိတ်ဆွေဟောင်းတွေကိုလည်းအရာညနေမှကိုကျေးဇူးတင်တယ်ခင်ဗျာဒီနေ့ကျွန်တော်ရဲ့အားပေးစကားစီစဉ်လေးကိုတော့ဒီမှာပါပဲပြီးဆုံးကျင်တယ်ခင်ဗျာအားလုံးအနေနဲ့ဒီနေ့နားထောင်ပြီးတဲ့အချိန်မှာဂျိုးသားရှင်စိတ်တွေအသိပညာဗဟုသုတခွန်အားပဏ္ဏတွေရရှိပြီးတော့အမြန်ဆုံးဆက်ဆံမှုမှာအောင်မြင်တဲ့တိုင်းမွန်တွေဖြစ်ကြပါစေလို့လည်းကျွန်တော်ဒီနေ့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာနောက်ပတ်ဒီမှာလည်းအရာညနေမှတော်တယ်ခေါင်းဆောင်တွေကလာပြီးတော့အားပေးစကားတွေပြောပြအောင်မယ်တခြားသောအကြောင်းအရာတွေနော်အများကြီးပဲမျှဝေပေးမှာဖြစ်တဲ့အတွက်အခုလိုမျိုး War Home Project အစီအစဉ်နဲ့ကိုလည်းအားလုံးပြန်လည်ပြီးတော့ဝင်လာကြဖို့ထပ်မံပြီးတော့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ရဲ့အားပေးစကားအစီအစဉ်လေးကိုတော့ဒီမှာပဲပြီးဆုံးခြင်းနဲ့ပြီးဆုံးတဲ့ဒီနားထောင်ပေးကြတဲ့မိတ်ဆွေတွေအားလုံးကိုအထူးထူးနဲ့မှကိုကျေးဇူးတင်ပါတယ်အရာညနေမှတော်တဲ့ MC ကိုကျွန်တော်တို့လည်းပြန်လည်ပြီးတော့ဖိတ်ခေါ်ပေးလိုက်ပါခင်ဗျာဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါ